NUG အမျိုးသားညီညွတ်ရေးအစိုးရကဂျူလ3ရက်နေ့မှာထုတ်ပြန်ရတဲ့ရခိုင်ပြည်နယ်အတွင်းကရိုဟင်ဂျာပြည်သူများဆန်ရမူဝါဒသဘောထားကိုရခိုင်ဒေသခံတွေကကန့်ကွက်နေကြပါတယ်။ရိုဟင်ဂျာဆိုတဲ့အသုံးအနှုန်းကိုတရားဝင်လက်ခံဖော်ပြထားပြီး1982နိုင်ငံသားဥပဒေအပါအဝင်တခြားဖိနှိပ်တဲ့ဥပဒေတွေကိုဖျက်သိမ်းတာပြင်ဆင်တာအသစ်ပြဋ္ဌာန်းတာတွေနဲ့နိုင်ငံသားစီစီရေးကတ်တွေပြဋ္ဌာန်းလွတ်ဆောင်တဲ့လုပ်ငန်းစဉ်တွေကိုပယ်ဖျက်တာတွေလွတ်ဆောင်သွားမယ်လို့အဲ့ဒီမူဝါဒသဘောထားမှာဖော်ပြထားပါတယ်။ ANP ရခိုင်အမျိုးသားပါတီမူဝါဒရေးရာဦးဆောင်ကော်မတီဝင်တူဖြစ်တဲ့ဦးဖေသန်းက NUG ရဲ့အကျိုးစီးပွားအတွက်ထုတ်ပြန်တဲ့မူဝါဒဖြစ်လို့လက်မခံနိုင်ဘူးလို့ပြောပါတယ်။သူတို့ကမူဝါဒရေးဆွဲမယ်ဆိုရင်အဆင်မဟုတ်ဘူးသူကသူတို့ကတခါတည်းဆုံးဖြတ်ပြီးသားပေါ့နော်ရိုဟင်ဂျာနာမည်ပေးမယ်နိုင်ငံသားဥပဒေကိုဖျက်သိမ်းမယ်အဲဒီလိုနိုင်ငံသားရအောင်လုပ်ပေးမယ်ဆိုတာမျိုးမူဝါဒအဆင်တက်ကြော်ပြီးတော့သူတို့ရဲ့အခွင့်အရေးအတွက်ဆုံးဖြတ်ပြီးသားဖြစ်နေတယ်ဟိုကျွန်တော်ရခိုင်အဖွဲ့အစည်းတွေကလည်းပဲသူကမှဒါဟိုထောက်ခံတာအားပေးတာဒီပေါ်မှာဟိုအမြင်တူတာမရှိဘူးတရားဒါကလည်းပဲတော်တော်ကိုစောလွန်းတယ်အရင်စလိုလှုပ်လွှမ်းတယ်မတေချာတဲ့အခွင့်အရေးတွေနဲ့ဖုတ်ဘူးမီးတိတ်ပေါ့နော်အဲလှုပ်ဆောင်ချက်တွေကသူတို့ရဲ့အရပိုင်ခွင့်တွေသူတို့ရဲ့အခွင့်အရေးတွေနဲ့ဆက်ဆက်ပြီးတော့လှုပ်တယ်လို့ကျွန်တော်ရခိုင်ပြည်အားလုံးကရှုမြင်တယ်အဲဒါကြောင့်ဒါကိုကျွန်တော်တို့မထောက်ခံဘူးရခိုင်တိုင်းရင်းသားတွေကမွတ်စလင်တွေဟာမြန်မာနိုင်ငံလွတ်လပ်ရေးမရခင်နဲ့ချက်အင်္ဂလိပ်တွေအချုပ်ချင်းရခိုင်ဒေသမှာလေယာဉ်လုပ်ငန်းတွေလုပ်ဖို့တစ်ဖက်နိုင်ငံကနေရောက်လာကြတဲ့ဘင်္ဂါလီတွေဖြစ်တယ်လို့ပြောပါတယ်မွတ်စလင်တွေကလည်းသူတို့အားရှေးပိုဝေးတနီကလေးကရခိုင်တွေထက်စောပြီးရခိုင်ဒေသမှာအခြေချနေထိုင်လာတဲ့ရိုဟင်ဂျာတွေဖြစ်တယ်လို့ဆိုကြပါတယ်။လူမျိုးဘာသာနဲ့ယဉ်ကျေးမှုအရပါမတူညီကြတဲ့ဒီလူအတိုင်းဝိုင်းနှစ်ခုကြားလွန်ခဲ့တဲ့2080လောက်ကနေဒီနေ့ထိပြစ်ပခတွေရှိနေခဲ့ကြပါတယ်။မြန်မာနိုင်ငံလွတ်လပ်ရေးရပြီးနောက်ပိုင်းမှာအနေရရှိရေးအတွက်မွတ်စလင်တွေကိုအသုံးချခဲ့ကြသလို2008ဖွဲ့စည်းပုံအခြေခံဥပဒေအတည်ပြုရေးနဲ့2010ရွေးကောက်ပွဲမှာမဲအနိုင်ရရှိရေးအတွက် White Card လို့ခေါ်တဲ့ယာယီသက်သေကံလက်မှတ်တွေထုတ်ပေးပြီးဆောင်ရွက်ခဲ့တာတွေရှိတယ်လို့ရခိုင်ဒေသခံတွေကမကြာခဏထောက်ပြပြောဆိုနေကြတာပါခေတ်ဆက်ဆက်အစိုးရတွေကမွတ်စလင်တွေကိုသူတို့ရဲ့အကျိုးအတွက်အသုံးချခဲ့ကြတာကြောင့်ခု NUG ကလည်းအရင်အစိုးရတွေရဲ့လုပ်ရတွေနဲ့တူနေတယ်လို့ ALD ရခိုင်ဒီမိုကရေစီအဖွဲ့ချုပ်ပြောခွင့်ရသူဦးလာမြင့်ကဝေဖန်ပါတယ်ကျွန်တော်တို့ရဲ့ရခိုင်ပြည်နယ်ရခိုင်ဒေသကျူးစီးပွားရခိုင်ကိစ္စတွေကိုခက်ဆက်ဆက်မှာရခိုင်ပြည်နယ်ဆွေးနွေးတိုင်ပင်မှုညှိနှိုင်းမှုရခိုင်ပြည်ရဲ့သဘောထားရယူမှုမလုပ်ခဲ့မယူဘဲနဲ့ကိုယ်တင်တိုင်းလောက်တာကိုဒီအခုဆိုရလို့ဆိုတဲ့ NUG ဆိုရဆိုပဲဆိုရကလည်းသူတို့တင်တိုင်းအပြန်ရောထပ်ပြီးအဲ့ဒီအပေါ်မှာတော့ကျွန်တော်တို့ကချင်းချင်းပြောမယ်ဆိုရင်ကျွန်တော်တို့ရခိုင်လူမျိုးတွေသဘောထားမပါဘူးလို့ပဲကျွန်တော်တို့ပြောရမှာပဲဒီကိစ္စကိုလုံလာလုံမယ်ဆိုတိုင်းစီးမီလိုနဲ့ကုတာကြီးပဲတစ်ဖက်ကအချင်းပြေအောင်တစ်ဖက်ကနားထောင်လို့ကောင်းအောင်တစ်ဖက်ကတခြားနိုင်ငံတွေတခြားလူတွေကအကူအညီရအောင်ဆိုတဲ့သဘောထားနဲ့ခင်တိုင်းလုပ်တယ်ရှင်တိုင်းလုပ်တယ်အဲ့လိုမျိုးလုံလာတယ်လို့ပဲကျွန်တော်တို့ကပြောလို့တယ် ALP ရခိုင်ပြည်လူမျိုးရေးပါတီကလည်းရခိုင်ပြည်ထနာကိုဖြည့်ရှင်းတဲ့အခါရခိုင်ပြည်သူတွေသာအဓိကကြတဲ့အတွက်ရခိုင်တွေရဲ့ဆန္ဒသဘောထားမှာပါတဲ့ဘယ်ဆုံးဖြတ်ချက်ကိုမှလက်ခံမှာမဟုတ်ဘူးလို့ NUG ရဲ့ထုတ်ပြန်ချက်ကိုတုံ့ပြန်ပြီးဇွန်9ရက်နေ့ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။နိုင်ငံရေးပါတီတွေလူမှုအဖွဲ့အစည်းတွေနဲ့စုဖွဲ့ထားတဲ့ရခိုင်တမျိုးသားလုံးညီညွတ်ရေးကော်မတီကလည်းရခိုင်ဒေသကရှင်ရင်းဆဲပြဿနာကိုအသုံးချပြီးနိုင်ငံရေးကစားကွက်ဖော်နေတာဟာပြဿနာကိုပုံမှန်ကြီးမားလာအောင်ဖန်တီးနေတဲ့လုပ်ရဖြစ်ပြီး NUG ဟာရခိုင်ပြည်သူတွေကိုကူစားမပြုမသက်ဆိုင်တာကြောင့်သူတို့ထုတ်ပြန်ထားတဲ့မူဝါဒကိုလည်းအတိမတ်မပြုဘူးလို့ဂျွန်6ရက်နေ့မှာကြေညာချက်ထုတ်ပြန်ခဲ့ပါတယ်2016စက်တဘာ9ရက်နေ့ကဖွဲ့စည်းခဲ့တဲ့ကိုဖီအနန်ဦးဆောင်တဲ့ရခိုင်ပြည်နယ်ဆိုင်ရာအကြံပေးကော်မရှင်အဖွဲ့ဝင်တူဦးဖြစ်တဲ့ဒေါ်စော့ခင်တင့်ကတော့1982ခုနှစ်နိုင်ငံသားဥပဒေဟာအလွဲတကူပယ်ဖျက်သင့်တဲ့ဥပဒေမဟုတ်ဘူးလို့ NUG ကိုဂျွန်6ရက်နေ့ကအေးဖွင့်ပေးစာတစ်စောင်ပေးပို့ထားပါတယ်။ရခိုင်ဒေသအရေးနဲ့ပတ်သက်လို့ပြောဆိုဆွန့်ပြတ်မယ်ဆိုရင်ရခိုင်ဒေသရဲ့ထိလွယ်ရှလွယ်အခြေအနေတွေကိုသေသေချာချာလေ့လာပြီးမှဆောင်ရွက်သင့်တယ်လို့ဒေါ်စော့ခင်တင့်ကပြောပါတယ်။အဓိကတော့နှစ်ချက်ပါပဲ။ဆောင်ကရှိစင်ကူနီဥပဒေကိုဒါလွတ်လွတ်ကူကူဖျက်သိမ်းလို့မရဘူးနောက်တစ်ချက်ကဒီရခိုင်ပြည်ရဲ့အရေးကိစ္စကိုစိတ်ပိုင်ဝင်စားပြီးတော့ပြောချင်နေလို့ရှိတယ်ဆိုလို့ရှိရင်ကိုပြားနယ်ကော်မရှင်ရဲ့အစီရင်ခံစာမှာပါတဲ့အတိုင်းပေါ့နော်ဒီအဖွဲ့အစည်းအရဖြစ်ဖြစ်အစိုးရအဖွဲ့အရဖြစ်ဖြစ်လူပုဂ္ဂိုလ်ရဲ့အဖွဲ့အရဖြစ်ဖြစ် NGO အဖွဲ့အရဖြစ်ဖြစ်ဒီလူမျိုးစုပေါ့နော်ဒါရခိုင်နဲ့ပတ်သက်ပြီးတော့
ဒီခိုင်တင်ရဲ့ကြီးလေးရှာလေးတဘောအချင်းကြီးဒီခိုင်မှာကတ်သက်ထားတဲ့အချင်းကြီးအကုန်လုံးကိုအရင်ဆုံးနားလည်အောင်စူးစမ်းပြီးတော့မှပြောရင်ပို့ပြီးတော့အဆင်ပြေမယ်လို့ဒါကို message ပေးချင်တာပါရိုဟင်ဂျာတချို့ကတော့အန်ယူဂျီရဲ့ရိုဟင်ဂျာဆန်ရမူဝါဒကိုအပြုသဘောနဲ့ထောက်ခံကြိုဆိုကြပါတယ်ဒါပေမဲ့အဲ့ဒီမူဝါဒကပြတ်သားမှုမရှိတဲ့အတွက်စောင့်ကြည့်ဖို့လိုမယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံတန်ခါလီဒုက္ခသည်စခန်းအမှတ် 23ကျွန်တော်တို့မှာလဲဟိုလက်ကင်းပုဒ်လို့ကျွန်တော်တို့မှာလဲထုံးပြရတာဆိုတာအမှတ်တမဲ့ကပါတယ်ပတ်တမ်မှုမရှိတာဟာကိုကျွန်တော်တို့မှာအရင်သူချင်းဖို့လိုပါတယ်အရင်အစူရဦးတော်စုဦးဆောင်နေတဲ့အနေနဲ့ပြလွှတ်တော်မှာယူကြီးကြဆိုတဲ့နာမည်ကိုသူတို့ထုံးပြတာမရှိဘူးဒီဟိုအန်ယူဂျီကရူဂျင်လာတို့ထုံးပြတာဒါထုတ်ထမှုလို့ကျွန်တော်ပြောရပါတယ်ဒါပေမဲ့ပတ်တမ်မှုမရှိတာကြောင့်ကျွန်တော်တို့
Rohingya Sanya, Muara Ha, Yakain Pinega, the Sandu, the Chone, Swinne Bima, Topiangera, Lupio Bare. So is a Murishime, Shila Nines, Ralejaro, Mulin Tabida Pipan, Tudolebe, Rakain, Ne Pata, Lujamaru, the Pata, Sumpiakera Mohopene, Rakain, Pinegale, the two stakeholder, then you not on Piro, Pumulin, Jamaru, Pioga, Shiba, Baluchin is not a canine, Baluchin is not a macanimu, Uma Ruinja Zure, a don't know a ya, Janoruga or Jamaruga or Madonna Mugono, Rakaye, one Italia, Tabima, Tumia, Donda Gule. General Ninero, Macanga, who don't you know, to Dolebe, Dilu, Sang Yuan, Yara, Loya, Kayana, Yaja, Kaini, Jan Piaris, Ham, Yuria, Kaini, Ro, a Pimapone, Mapubane, Sura, Tennis Gamuri Jan. Pawin Patta to Padru Rene, Sunny Gere, Surago, and Yuji, when you dozima, Anga, Tese, Topo, Joso Ram Shibabu, Piring and Nangay Lado, Utanso, Nangaro, and Yuji, Rohingya Sanya, Muaraha. Muapi Kamune look Piobare. Tabime let you appear account him upon nine the again. Kulo topia lighta hanging a yeshu to muri epje and Yuji boy yakainu ye emye Machi Melinari Pila nine look Piobare. ဒီကိစ္စနဲ့ပတ်သက်ပြီးဒေါရာထုတ်ပြန်ပြင်ညာလိုက်တာဟာမင်္ဂင်းကြီးရချုပ်ထွေးမှုနဲ့ဒီအန်ယူဂျီပေါ်မှာတခိုင်တိုင်းရနာတချို့ကနေပြီးအမြင်မကြည်လင်တာတွေဖြစ်လာနိုင်တဲ့အကျိုးဆက်ပဲရှိပါတယ်။ဒါကြောင့်ဒီအချိန်ကြီးကမှာကျွန်တော်အနေနဲ့မလုပ်တဲ့သေးဘူးမထုတ်ပေါ်တဲ့သေးဘူးလို့ကျွန်တော်ထင်ပါတယ်။လက်တွေ့ကဘာမှမှဒီဆောင်ရွက်နိုင်တဲ့အချိန်ရှိမှမရှိသေးဘူး။ လကားနိုင်ငံကြီးရချုပ်ထွေးမှုဖြစ်စီတာသက်သက်ပဲလို့ကျွန်တော်ယူဆရတဲ့အတွက်ဒီအချိန်မှာဒါတွေကိုပြန်ကြီးညာနေကြတော့စိတ်မလူအခုလို့ကျွန်တော်အနေနဲ့ထင်ပါတယ်ခင်ရခိုင်ပြည်နယ်မှာပြီးခဲ့တဲ့2012ခုနှစ်ကစစ်တွေကြောက်တော်များဦးပေါက်တော်ကြောက်ဖြူတန်တွဲအစရှိတဲ့မြို့နယ်12ခုမှာရခိုင်တွင်နဲ့မွတ်စလင်တွေကြားဖြစ်ပွားခဲ့တဲ့ပဋိပက္ခကြောင့်လူ2သိန်းကျော်ဦးမဲ့အိမ်မဲ့ဖြ
NDC ကတင်ပြလိုက်တာပါ။